tin no tu ho tu lou ta ma ma hou bu lo ta kha ma ma yai bu do le phit ba ma la bo so a ko lu me ya tu ta wen yu de de tu ma chai yin no ma lwet bu bo ai tin ma kaung yin chan no pyan yai no so ko lu me yo tu a mye pyo khu chain ni le pi twa bi so le tu taw taw pyo na ko lu me yo twin le a ko chan no ai tin ne ma kaung yin pyan yai no chan no a ma na ne pyan khon no so tu tu sait bu la le so ma le a lo le sait bu la le shi อ่าတော့လေပမာတို့တွေဒါအကိုကစပြီးတော့ဒီဂလုံးစောသူစပြီးတော့သူ့လေအကုန်လုံးကလေဟာအရန်တူတယ်အရန်တူတယ်ပြောနေကြရဆုံးပန်တို့ကလေဘယ်လိုပဲဖြစ်ဖြစ်ပီတိဖြစ်တာပေါ့เนาะပီတိဖြစ်တယ်ဆိုတာအဲတူတယ်လို့ပြောတယ်ပေါ့သူ့မန်းရှင်းနေခေါ်ကြကြတယ်မပန်တို့စိတ်ထဲမှာပျော်နေပြီးသားခုနပြောသလိုပေါ့တယုတ်ဆောင်တဲ့နေရာဘယ်နေရာပဲဖြစ်ဖြစ်ဒါဘုရားရုပ်ရှင်မှာပါခွင့်ရတဲ့အတွက်မပန် ตู้ขอย้ายได้ด้วยแล้วกูรู้มิ้นโนอสมุโรเจซุจินเนี่ยกูกုံแล้วกုံอยู่เลยกูเราก็ปาจินเราก็เบเนียก็ปามั้นมาไม่ได้อ่ะตัวดากะลงซ้อเนี่ยเตยอสังอะไรด้วยอะมากုံอยู่เลยปิติแล้วผิดเตยตู้ก็เลยไอ้ตินเลดิแล้วดาก้องสีจินเลยป่ะสรุปโหซะพี่แล้วมะปั่นโนลิญญาญเนี่ยซินซ้ากระเดะอ่ะป่ะเนาะสรุปย่าได้อนุปัญญาเจลีโห ဟိုပါပြန်လှူမယ်ပေါ့ဒီဘိုးချုပ်ရုပ်ရှင်မှာတို့လဲဒါတဖက်တလန်းကနေကူတဲ့သဘောမျိုးပေါ့เนาะဆိုတော့ဒါသူကတော့သူ့ရဲ့အလှူဒါနလေးလဲပါတယ်သူ့ရဲ့ခွန်အားအလှူရောပေါ့เนาะဒါပတ်စံအလှူလေးရောသူပါသွားတဲ့သဘောပေါ့ဆိုတော့မပန်သူကတော့ဒါနိုင်ငံရဲ့ဒါတတောင့်တနေရာအတွက်မပန်တို့ပံ့ပိုးပေးတဲ့သဘောပါပဲဟုတ်မပန်လေးအားလေးတခုတော့မှစိတ်ပူတာပေါ့เนาะသူ့အိုက်တင်မလုံနိုင်မှာမကောင်းမှာ
ไอ้เต็นเนาะตูโหตูลุบตะมาบ่ห่อวูโหลตะค้ามาไม่ย้ายผู้ดอเลยผิดป่ามล่ะบ่สออกุลุเมียตูตาวันอยู่เด้ตูไม่จ่ายเนาะไม่หลบผู้บ่เนาะสอลุกไคไล่บ่าเด้ตะแกโหลยวยปี้ยินบ่ยวยปี้ยินเนาะญาม่าเย่เด้ลุกไคไล่บ่ากูกุลุเมียโหลสิล่ะกุลุเมียก็ว่านกูเด้ก็เลยบ่บั่นโหลน่ะก้าย้ายตอกชอกย้ายเด้เฉิงน้องอ่ะสอแล้วตูเว้บ่บั่นโหลไอเดนติเต็นน่ะเว้ยลิ นักการีอย่างว่าซะเฮ้ยนี่ไอ้นี่เนี่ยนักการีอย่างเนี่ยซิไม่ปีอูหนอลิ้นล่ะอกูอ่ะโหลอเต็งใส่ดีๆตะมาสออะม่าใส่ฉะแกอ่ะสมมุติเลยอกูอยวยขันยาเย็นเนาะอกูละเป็นอ่ําเนาะสอมาတော့ชุเตนเอามาตึ่งไม่ไหลบ่มาไล่ไล่ตะต้องเนี่ยหลอกลาเว้ยชีอ่ะอะไรไม่รู้เลยเว้ยบ่เนาะสออกูเว้ยไอเทมใบนี่กูตูกูรู้แม้ๆตาวันอยู่ล่ะบ่สอก้าวมาว่ะอะม่าตึ่งไม่ไหลผิดผู้ชุเต ပြောတယ်ပြောတယ်စုံးနေတာပဲအဲ့မှာ तू ရိုက်ရင်းတယ်လဲ तू အနာဖြစ်သွားသေးရဲ့လေ तू ခြေတော့ထိသွားလာမသိဘူးဆိုတော့အဲ့တော့ तू အမတ်တရားတွေတော့ तू အမြဲ तू အမြဲပြောတယ် तू ကျွန်တော်အရင်ကမကောင်းရင်ပြန်ရိုက်နော်ကျွန်တော်အားမနာနဲ့ပြန်ခေါ်နော်ဆိုတော့ तू စိတ်ပူတာလေဆိုတော့အမလည်းအဲ့လိုလေးစိတ်ပူတာလေးရှိတယ်ဘာလဲဆိုတော့အလုံးကအိုက်တင်နေအရန်ကောင်းနေကြပြီ तू မကောင်းမှလည်းမဆိုးတော့ဒါမဲ့လည်းကိုလိုမင်းပြောပါတယ်နေအရန်စိတ်မပူနဲ့အစဉ်ပြေရလို့ပြောတယ်ရှားခဲ့သမျှအရာရာမှာကြတော့ပန်ပန်းဒါနမ်းမှုပေါ့နော်နမ်းမှုနေရာတယုံဆောင်ရတယ် นั่นหมู่ဆိုတာဒါနည်းနည်းသူကဟိုပါပေါ့နည်းနည်းစိတ်ဓာတ်ကလေသူ့မှာချစ်တဲ့စိတ်တွေရှိတယ်မုန်းတဲ့စိတ်တွေရှိတယ်နောက်လို့나ကြီးတဲ့စိတ်တွေရှိတယ်သူရှုံးသူ့မှာအရှုံးသူအရှုံးသမားဖြစ်ခဲ့တာတော့ရှုံးလို့သူခံစားခဲ့ရတဲ့စိတ်တွေရှိတယ်နန်းမှုမှာစိတ်တွေအများကြီးပဲဆိုတော့အဲ့ဟာတွေအကုန်လုံးဟိုပမာန်ဒါဟိုပေါ့အကောင်းဆုံးဖြစ်အောင်တော့ပမာန်စူးစမ်းခဲ့တယ်ပေါ့နော်ဒီဇလန
န်းကြည့်ချင်တယ်အမကိုယ်တိုင်လဲဒါကြည့်ချင်တာပေါ့ကြည့်ချင်တယ်ဆိုအဓိကကတော့လေအမ်မတိတာပေါ့မတိတာတို့ကိုစောတို့ဒါရိုက်တာကိုစောတို့မတိတာတို့လင်းမရပေါ့နော်နောက်အလိုပရိုဂျူဆာတွေအမအဲ့လိုလေးတွေအိုက်တင်လုပ်ချင်တာအဓိကကလေဆိုဟိုအခုအမဟိုဒီဒီဟာလေးရိုက်တယ်ဆိုတော့ညီမလေးတက်မုံကလည်းသူလက်ခံနေတယ်မပန်ဆိုလို့ရှင်နမ်းမုံနေရအောင်ဆိုညီမလေးတက်မုံလက်ခံတာလည်းပါတာပေါ့လေသူ့ကိုလည်းကျေးဇူးတင်တယ်ဆိုအိုက်ကားလေးကအယံကောင်းတာညီမလေးကကြတော့သူကအမှန်တကယ်တော့ညီမလေးဇက်ပေါ့နော်မပန်တော့မပန်ပါတဲ့နေရာလေးကိုပြောတာပေါ့ဆိုညီမဟိုကတက်မုံရဲ့ဇက်ပေါ့ဆိုတော့သူကကြအငြိမ်းလိုင်းသူကသွားတာ
tuye ID ni. Ma jaro, ma yau, ma kuna biar le sedih, nyai sih, nama ma. An nyai biar sedih ya tuari, mune sedih, cete sedih, tuaru naji le sedih, tu showu show me me le sedih, nyai biar. So luar itu, ma jaro cai de, nama kara itu liu cai de. So tuan le abi balu, so. Amati out there later, kau nama bu, di kama, aku soal le di chat, yau cium tu, di je tu jadi, na alu bu, tunggu sulah kau nama, tunggu aja alu le tu cila ni, depan sana beti lah, na wending na matung tadi ni tu, ama mima ni yau jauh tu, biar niar orang dah tengah ni, so tu depan sana ni, mai kau ni lah, ti lah, kalau dah ni dah ni, alu jai ni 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 cila lu sini ni, oh, ah jauh le, aku soal jui lah ni ma alu ma sejauh mana. Kang biasa le lu, tetapi moye dah, nak jiza apa, nak jiza apa. Kang biasa le lu, tetapi moye di sini ni tu cerita idea ni lu dah kau mah kau, selalu ni le, oh nyamal le sulai lu, unai tamil le sulai le, muna dah sulai lu, yang kau naik kali ya, apa yang kau naik di sini kali bu, no, so, nama ni apa pihon mah, kang sumpian mah, jusa thawa le, lu dari le siapa sih mah, ada me. Nalai mubi biar cipi ba, lupa cuma leh. Tu nite yaubi bano, nite yaubi silo alung me, dah dika yoga iya, dika kalau dika yoga iya, wujane, mata mama ubah, dika balung wujana bano, so dika yoga iya ni, wujung ma, lu lu dari ni, wujung ma, jauh tua pasi, nalu pasi wai di, lu web cipie, jami lepen nanya pasi, senpi cia pasi, so sechan naja pasi, lu mungkin sudah bi bare, ha.